အမားတို့ကအဓိကအဆွဲမကြီးကြဘူးပေါ့နော်အမားဆိုလဲအမားရဲ့ကိုယ်ွယ်မှုကဒါဗုဒ္ဓဘာသာအကိုလဲအကိုရဲ့ကိုယ်ွယ်မှုခွေရငါဗုဒ္ဓဘာသာမဟုတ်လို့ငါချစ်တယ်ငါဘာသာဝင်လာခဲ့ဆိုတော့မြမတို့မဆွဲကြဘူးတယောက်နဲ့တယောက်ကလေကိုဘကိုယဉ်ထဲမှာကိုယ်ွယ်တာတက်တန်ငါဘာသာပိုကောင်းတယ်သူဘာသာပိုကောင်းတယ်အဲ့လိုမျိုးကြီးမရှိဘူးပေါ့အဓိကအဲ့ဒါပေါ့ဟိုတယောက်နဲ့တယောက်ကဟိုအဆွဲတွေမကြီးဘူးဆိုလို့ရှိရင်တော့ညှိနှိုင်းလို့ရပါတယ်ဟုတ်အဲ့ကျမရေမကောင်းစိတ်ကူနေရတယ်လူကြည့်ရင်တော့ကောင်းအောင်ကြီးပဲဒါပေမဲ့အဲ့လိုသွေးလေးဘဏ္ဍာသမားဆိုတော့လေဟိုအလွယ်ကူဆုံးပြောလို့ရှိရင်မမတတ်မုံမြင့်ပေါ့မမတတ်မုံမြင့်တို့ဟိုဘာလို့ဆိုရင်လဲအဲ့လိုပဲလေအိမ်အောင်ရေးဆိုတာကျတော့တယောက်နဲ့တယောက်တော့မတူတော့လေဟိုပြောရတော့ခက်တာပေါ့နော်ဟိုအမားတို့နှစ်ယောက်ကတော့အရှိမလဲညီနိုင်ရတာလေးလည်းများတယ်ဘာလို့အဓိကဘာသာပေါ့ဘာသာအကြောင်းလည်းညီနိုင်ရလေးများတယ်နောက်တစ်ခုကကျတော့ဟိုအနုပညာသမားဖြစ်နေတဲ့အတွက်ကြောင့်မလို့လဲဟိုအများကြီးချင့်ချိန်ရတာပေါ့နော်ချင့်ချိန်ပြီးတော့အမားကတော့ဟိုအကောင်းဆုံးဖြစ်မယ်ဆိုတော့အဲစိတ်ယုံကြည်ချက်တစ်ခုရဲ့နောက်တစ်ခုကနှစ်ယောက်ကြားမှာရှိရင်နားလည်မှုရောပေါ့နော်အဲ့ဒါနဲ့တော့ဟိုတိစောက်ခဲ့ကြတယ်ခုချိန်ထိစိတ်ချမ်းသာအောင်လည်းထားပေးတယ်အဆောက်ရှောက်ပေးတယ်အမမအခုဆိုအမမရှိတော့ဆိုတော့လေသူကပဲကိုယ့်ရဲ့မိဘလိုမျိုးသဘောမျိုးနဲ့လေအဖေကအဝေးမှာဆိုတော့အကူကပဲအကုန်လုံးစီစဉ်ပေးပြီးတော့မှနှစ်ယောက်ကတော့စိတ်ချမ်းသာနေပဲဆိုတော့စိတ်နဲ့နားလည်မှုနဲ့ရှေ့ဆက်ကြပါတယ်ဟုတ်အဓိကတော့เนาะကိုကြီးရဲ့အမြင်မှာဟိုဘာသာတူတာမတူတာတော့မိမိရဲ့ယုံကြည်မှုပေါ့เนาะအဲသူ့ပြင်မဲ့လူကဒီယုံကြည်မှုပေါ်မှာတော့ဒါလှုပ်ဆောင်ပေးရတာရတော့ကိုအိမ်အောင်ဟိုအိမ်အောင်အတွက်အဲသူ့ရဲ့ဘာသာရေးကိုလည်းအဲလှုပ်ချင်တဲ့အတိုင်းအတာလေးရှိတယ်ဆိုရင်ဟိုဖြစ်ချင်တဲ့အတိုင်းအတာလေးကိုလိုက်လှုပ်ပေးရတာအိမ်အောင်ဦးစီးရဲ့တောင်းပန်ပဲလीเนาะအိုက်စာဖြစ်တဲ့အတွက်ကြောင့်ဟိုဘလိုပဲဖြစ်ဖြစ်အားလုံးကဘာသာအားလုံးကကောင်းတယ်လေကောင်းတာဖြစ်တဲ့အတွက်ကြောင့်ဟိုကောင်းတယ်ဆိုတဲ့အရည်ချက်လေးကိုပဲထားပြီးတော့မှအတက်နန်ဆုံးတော့ဟိုညီမလေးလိုအပ်တာကိုဖြည့်ဆည်းပေးပြီးတော့မှအတက်နန်ဆုံးအကုန်လုံးလှူဆောင်ပါရဲ့ဗျအရင်ကတော့ဘာလိုက်ပတ်သက်တော့ဖြည့်ဆည်းပေးတော့ဟုတ်မရှိဘူးကိုလေအမားတို့ကအဓိကအဆွဲမကြီးကြဘူးပေါ့နော်အမားဆိုလဲအမားရဲ့ကိုယ်ွယ်မှုကဒါဗုဒ္ဓဘာသာအကိုလဲအကိုရဲ့ကိုယ်ွယ်မှုခွေရဲ့ဒါပေမဲ့ငါဗုဒ္ဓဘာသာမဟုတ်လို့ငါချစ်တယ်ငါဘာသာဝင်လာခဲ့ဆိုတော့မြမတို့မဆွဲကြဘူးတယောက်နဲ့တယောက်ကလေကိုဘကိုယဉ်ထဲမှာကိုပွဲတာတက်တန်အဲ့ဒီကိုစီဘာသာစီမှာတာဝန်ကျေအောင်အမတို့လူကြတန်းကြရတယ်အဲလုံနိုင်နေဆိုရနားရီလုတ်ကြရတယ်ဇန်နဲ့ဒီလူမှုနဲ့ကြည့်မယ်ဆိုရင်အိမ်တော်ကြီးမှာအဆင်ပြေအောင်မနေတဲ့အဲ့လိုကြီးငါဘာသာပိုကောင်းတယ်သူဘာသာပိုကောင်းတယ်အဲ့လိုမျိုးကြီးမရှိဘူးပေါ့အဓိကအဲ့ဒါပေါ့ဟိုတယောက်နဲ့တယောက်ကဟိုအဆွဲတွေမကြည့်ဘူးဆိုလို့ရှိရင်တော့ညှိနှိုင်းလို့ရပါတယ်မတော်ကရင်ထဲရှိတဲ့အတိုင်းလောက်တာရင်ထဲရှိတဲ့အတိုင်းဆိုတာဘယ်မှာသွားလူမဲ့လို့အဲ့လိုမျိုးတွေးတာချက်ရင်ထဲမှာလူချင်းစိတ်ပေါ်လာတယ်ဆိုမတော်သွားလိုက်တယ်အကိုဘက်ခွင့်ရအကြောင်းဒီမှာဆိုလဲမိဘမဲ့အကြောင်းနေရှိတယ်လူချင်းနဲ့ဆိုပြီးသွားလိုက်တယ်အမားဆိုရင်အမ10နှစ်တာလောက်ဟိုစုထားခဲ့ရတယ်အမရဲ့အယုတ်တွေရှိတယ်ပုံမှန်ကြည့်တော့အယုတ်တွေပေါ့ဘာမှအဲ့လောက်ကြီးတန်ခြင်းမရှိလို့ထင်ရပေမဲ့ဒီယုတ်တွေကအမကိုချစ်ပြီးတော့မှဟိုပေးခဲ့တဲ့လူတွေရဲ့ယုတ်တွေလည်းပါတယ်ပြီးတော့အကူနဲ့တမီးစားပွားမှာတော့အကူပေးခဲ့တဲ့ယုတ်တွေလည်းပါတော့လေအမစီမှာတချို့ယုတ်တွေဆိုနှစ်ကို10နဲ့ချီပြီးရှိနေတာဆိုတော့လေဟိုတန်ရုံးစင်အရာဆိုရင်ဟိုဒါလည်းတော်တော်တန်ရုံးစင်ဖျက်ရခက်တယ်ပေါ့နော်ဒါပေမဲ့အဲ့ဒါကိုအမကအကူရဲ့ဒီဟိုခရိယန်အကြောင်းမှာကလေးတွေတွေ့တဲ့အချိန်မှာအမစိတ်ကနေပြီးတော့ဟိုကို့အိမ်မှာထားရင်ဒီတိုင်းကြီးပဲအယုတ်တွေအယုတ်တိုင်းပဲရှိနေမှာပေါ့နော်ဘာမှအမဟုတ်ဘူးပေါ့ကလေးတွေအနေနဲ့ကြတော့အယုတ်ကလေးတိတိလေးတစ်ခုရရင်တော့ပျော်ကြတယ်လေအဲ့လိုမျိုးဆိုတော့အမအဲ့ဒီဘက်ကိုသွားပြီးတော့ခရိယန်ကလေးတွေပေါ့နော်မိဘမဲ့လေးတွေကိုအမအဲ့ဒီအယုတ်တွေအကုန်လုံးအမရတိပြအကုန်လှုပ်လိုက်တာပေါ့ဆိုတော့ဒါမျိုးကအမတို့ရင်ထဲရှိတဲ့အတိုင်းလှုပ်တာအငါပါတာဘက်ကိုသွားလှုပ်မယ်သူ့ပါတာဘက်ကိုသွားလှုပ်မယ်ဆိုတာတက်အမတို့ရင်ထဲမှာရှိတဲ့အတိုင်းလေကောင်းတာတွေပဲဖြစ်တဲ့အတွက်ကြောင့်မလို့အမတို့အကုန်လုံးပေါ့နော်ညှိညှိနှိုင်းနှိုင်းနေပဲလှုပ်ချင်တယ်ဆိုရင်အမပြောလိုက်ရင်လည်းကိုယ်လိုက်ရောပေးတယ်အကူကသွားချင်တယ်ဆိုရင်အမလိုက်သွားတယ်အဲ့ဒီပုံစံတိုင်းနေပဲသွားတာပါဟုတ်ပြီးတော့ကျွန်တော်တို့ဟိုပေါ့နော်လိုအပ်တဲ့အခန်းကဏ္ဍလေးတွေမှာအဲအချို့ကပေါ့ပြောလာခဲ့ရင်ပေါ့နော်ကျွန်တော်တို့ဘာသာပဲဖြစ်ဖြစ်မြန်မာလေးရဲ့ဗုဒ္ဓဘာသာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ခရစ်ယာန်ဘာသာပဲဖြစ်ဖြစ်မြန်မာလေးဗုဒ္ဓဘာသာပဲဖြစ်ဖြစ်ပေါ့အဲ့ဒီစာတွေကိုလိုအပ်လို့အကူအညီတောင်းတယ်ဆိုရင်ကျွန်တော်တို့ကိုယ်တိုင်ကိုယ်ကျသွားရောက်ပြီးတော့မှဒါတွေပေါ့နော်လှူဒါန်းတာရောရှိပါတယ်။မင်းရဆိုရှိတယ်။အဲ့ဒီအဖွားလို့ပြောမှာပေါ့နော်။အဲ့အဖွားဆိုရင်တို့ကဘယ်ကနေဘယ်လိုဖုန်းနံပါတ်ရလဲမသိဘူး။ညီမတို့စီကိုဖုန်းဆက်လာ။ဖုန်းဆက်လာပြီးတို့ကအိမ်ပြောင်းပေးရတော့မှဟိုတကယ်ကိုပေါ့နော်။ဟိုကျမကြီးလည်းမကောင်းကြွယ်ချင်းမှာစိတ်ထင်မှာရင်ထဲမှာအဲ့ဒီချင်းမှာဟိုမိဘချင်းကိုချင်းစာစိတ်မျိုးနဲ့ပေါ့နော်။အဲ့ဒါလေးနဲ့ပဲညီမချက်ချင်းသွားကျင်တယ်ဆိုရအခုပြောလိုက်တယ်။ပြောလိုက်တော့တို့ကတော့ဟို
သူတို့ရဲ့အိမ်လားသာနှစ်လားသာသုံးလားသာလောက်ပေါ့နော်အဲ့လောက်ဝင်ကျင်လာကိုတော့သူတို့ရဲ့အမြင်ဆုံးမှန်းထားတာပေါ့ဒါပေမဲ့ညီမတို့ကတော့ဟိုအလူငယ်ခုနှစ်သိန်းလောက်ဆိုပေါ့ဟုတ်မှာကျန်ခုနှစ်သိန်းထက်လည်းမေးတော့မေးတယ်အဲ့အလူချက်ချင်းပေါ့နော်စိတ်ဆုံးဖြတ်ပြီးတော့ညီမတို့သွားပြီးတော့ဟိုချက်ချင်းလုတ်ပေးလိုက်တော့သူတို့လည်းပျော်သွားတယ်ချက်ချင်းညီမတို့ဆက်သွယ်ပြီးတာနဲ့ညီမတို့ချက်ချင်းသွားတာချက်ချင်းထွက်သွားပြီးတော့ဟိုရောက်တော့အချင်းတွေကိုကြည့်ပြီးတော့ရင်ထဲမှာဖြစ်လာတဲ့တရားအတိုင်းပဲအိမ်လားစာတလားစာနှစ်လားစာလောက်လို့သူတို့ပြောပေမဲ့ကိုကဟိုခုနှစ်သိန်းပေါ့နော်ခုနှစ်သိန်းကိုလူချက်ချင်းပေးခဲ့အဲ့လိုမျိုးဆိုရင်သူဒီဗုဒ္ဓဘာသာဖြစ်သည်ခရစ်ယာန်ဖြစ်သည်ဆိုတာမျိုးမဟုတ်ဘူးဟိုလူချင်းချင်းဟိုမိဘပေါ့နော်လူကိုချင်းစာပြီးတော့ပဲညီမချက်ချင်းလုပ်ခဲ့တာပေါ့နော်အဲ့ပုံစံအတိုင်းပဲအဲ့ကျမရေမကောင်းစိတ်ကူနေရတယ်လူကြည့်နော်ကဏ္ဍမြေပဲဒါပေမဲ့အဲ့လိုသွေးလေးဘဏ္ဍာသမားဆိုတော့လေဟိုအလွယ်ကူဆုံးပြောလို့ရှိရင်မမတတ်မုံမြင့်ပေါ့မမတတ်မုံမြင့်တို့ဟိုဘာလို့ဆိုရင်လဲအဲ့လိုပဲလေအဲ SLE သမားမျိုးတွေဆိုတော့ညီမအဲ့ဒီကျမရေကိစ္စကိုလည်းနည်းနည်းအာရုံစိုက်နေရတယ်ပြီးတော့နောက်တစ်ခုညီမရေဆိုင်လေးကအခုဟိုလေးလပေါ့လေးလလောက်တော့ရှိပြီဒါပေမဲ့အများကြီးစူးစမ်းနေရတဲ့အချိန်ဆိုတော့လေကိုကလည်းချိန်နေရပေါ့နော်အဆဆရအချိန်နေပြီးတော့မှပြီးတော့ယေဒနာဆိုတာထိုက်မှရတယ်လीနော်အဲ့တော့သူထိုက်ပြီးရောက်လာမယ့်အချိန်ကြာလို့ရှိရင်တော့ညီမတို့ကအဲဂျူဆိုရမှာပေါ့နော်โอเคဟုတ်ပြောမယ်ဆိုရင်တော့ညီမလေးကကြတော့ဒီလုပ်ငန်းကိုဝါသနာပါတဲ့အတွက်ကြောင့်အဓိကကတော့ညီမလေးလှုပ်ချင်တာလေးကိုပေးလှုပ်ဆောင်တဲ့သဘောပေါ့ဒီပုံမှာလည်းညီမလေးကအရင်ကြိုးစားပြီးတော့မှဟိုအခြေခံစပြီးတော့ပေါ့နော်အခြေခံစပြီးတော့မှနီးစနစ်မမှန်ကန်ကန်နဲ့တိတိကျကျနဲ့မသိတာဆိုလဲလေးလာတယ်ဆရာသမားတွေခေါ်ပြီးတော့မှလေးလာတာတို့တွားပြီးတော့တင်းနှန်းတက်တာတို့မျိုးစုံပေါ်တော့အထွေကြုံတွေယူပြီးတော့သူတို့ကလည်းတကယ်ကိုကြိုးစားနဲ့လုပ်တဲ့အတွက်အဲပို့ပြီးတော့ပံ့ပိုးပေးပြီးတော့မှလှုပ်ဆောင်ပေးဖြစ်တာပေါ့နော်ဟုတ်တယ်ဟုတ်ဟုတ်ကဲ့တချို့ဟိုဘယ်လိုပြောမလဲကိုယ်စိတ်ကူးထဲမှာရှိတဲ့အရာလေးရှိတယ်လေနော်ရှိတဲ့ခါကျတော့အဲ့ဒါလေးကြတော့ဗရိန်သမားတွေပြောပြရင်သူတို့ကလည်းမျက်လုံးနဲ့မမြင်ဘူးဆိုတော့လေကိုကကိုစိတ်ကူးထဲမှာလှုပ်ချင်တဲ့ဟာလေးတွေကိုယ်တိုင်လှုပ်လို့ရအောင်ဆိုပြီးတော့ပြီးတော့ကိုဆိုင်မှာလည်းကိုကြိုက်တဲ့ပုံစံလေးဆွဲလို့ရအောင်ဆိုတော့အဲ့နဲ့ပဲလှုပ်ရင်တာဒီဇိုင်းတွေပါရအစားတက်ပြီးတော့ကိုယ်တိုင်လည်းဆွဲတယ်ပေါ့နော်အဲ့လေးတော့ဟိုအများကြီးတော့လေးလာနေရတော့ကြိုးစားနေရတော့မှာပဲရှင်ဟုတ်ဟုတ်ဒီလိုမျိုးတော့အင်္ဂလိပ်ခံတော့လည်းဒီလိုလုပ်ကြတယ်ဒါကတော့တဘောလုံးဆောင်ကြည့်ရမှာပဲ။အဲဆိုတော့လေအိမ်တော်ကြီးဆိုတော့ပြောရခက်တယ်လေဒီနေ့နဲ့နှစ်ဖြစ်နာဘာမှမသိဘူးဆိုတော့ဟိုဟိုညမဘယ်လိုပြောမလဲအိမ်တော်ကြီးကံကောင်းတယ်ဆိုတော့ကို့ပုံမှာလည်းမူတည်တယ်လို့သူ့ပုံမှာလည်းမူတည်တယ်။အဲကိုတယောက်ပဲကံကောင်းတယ်လို့ပြောလို့မရ။အိမ်တော်ကြီးတာယာတယ်ဆိုရင်ဒါနှစ်ဦးနှစ်ဖက်စလုံးနဲ့ဆိုင်နေဆိုတော့လေအကိုကြောင့်လည်းအခုချိန်နေဟိုမင်းတို့ကံကောင်းတယ်လို့မျိုးအဲ့ဒီလေးလေးမမနေလို့လေအခုချိန်ကြီးအခုစိတ်ချမ်းသာရရပေါ့နော်အဲ့တော့ဒီပုံစံလေးတိုင်းပဲတစ်သလုံးလေးတည်မြဲသွားအောင်လို့တော့နှစ်ယောက်စလုံးကတော့ဆက်ပြီးတော့ကြိုးစားသွားကြမှာပါဟုတ်